Hello, hello, mingla ba. Kuka phone ne professional photo 7 minute to edit lo de ni o pyo pya pe ma phit par de. Okay, so sa ja jaro Play Store ka ni pi lo jaro Lightroom's re app go download swae pe ya ma phit par de. Lightroom download swae pe Lightroom ne win ba me. Lightroom ne jaro download lo pi da ba no. Lightroom ne yau pi so lo shin jaro download lo lai ba no. Jaro download lo pi da phit par de. Lightroom ne yau ya tat sa ya account le o phun lai ba. Now, the car is one clean and yard. May I account point like Bob or no? Okay. So, the account point is draw the sign and Jimmy and check. Be to draw dinama plus lip on my plus good neighbor. Come here. Deep on old Dilumupian PMA Pibare, not deep on old Dilumupian PMA Pibare. Deep on good Dilumupian PMA Pibare. A general PMA bone, which no imagine the church lemon. BB's original di Gani. အဲ့ဆိုရက်အက်အေဒီဒီအက်ဆိုပြီးတော့အပြားလေးပေါ်လာမှာဖြစ်ပါတယ်အဲ့ဒါလေးနှိပ်ပြီးရမှာဖြစ်ပါတယ်ကဲဝမ်ဖိုတိုဆလတ်အော်စတီမှာအပြားသားလေးပေါ်လာပြီဆိုတော့ကျွန်တော်ဒီထဲမှာဒီဟာအိုင်ကွန်လေးလက်နဲ့နှိပ်ပြီးရမှာဖြစ်ပါတယ်ဒီပေါ်နော်ဒီပုံလေးကိုရိုက်ခဲ့တာကျွန်တော်ဖုန်းအဟောင်းတစ်လုံးပဲပါသွားတာပေါ့နော်အဲ့ဖုန်းအဟောင်းနဲ့ရိုက်ခဲ့တော့မကြည့်ပါဘူးပေါ့
နော် export shoe ပါဗောနော်အဲ့ဒါတွေကျွန်တော်တို့နည်းနည်းလေးအလင်းချပါချမှာဖြစ်ပါတယ် minus ပါဗောနော်ပြီးဆိုရင်ကျွန်တော် contrast ကိုနည်းနည်းလေးတင်มาဖြစ်ပါတယ် contrast ကနည်းနည်းလေးတင်လို့နည်းနည်းမှောင်သွားရင်ဒီက export shoe ပါဗောနော်အဲ့ဒါလေးကို export shoe ပါဗောနော်အဲ့ကောင်လေးနည်းနည်းလေးဒီဘက် plus part ကိုပြန်သွားมาဖြစ်ပါတယ် highlight ကတော့ကျွန်တော်တို့ဒီကမီးရောင်လေးပေါ်အောင် highlight ကိုဒီဘက်ကိုချပေးရမှာဖြစ်ပါတယ်ဒါတွေကလုံရင်းလုံရင်းနဲ့ကျွမ်းလာมาဖြစ်ပါတယ်เนาะ shadow ကကျတော့ကျွန်တော်မှောင်လေးနည်းနည်းလေးမှောင်တာပိုကောင်းပါတယ်เนาะအနေထားတစ်ချက်ကြည့်ရင်မှောင်လိုက်တာကောင်းပါတယ်ပြီးဆိုရင် white ကကျတော့ကျွန်တော်နည်းနည်းလေးတင်ပါမယ်ပြီးရင် black ကလည်းကျွန်တော်တို့ minus part ကိုနည်းနည်းသွားပါမယ်ပြီးရင်အောက်က light ပြီးပြီဆိုရင်ကျွန်တော် color ကိုတစ်ချက်ရွေးပြောင်းมาဖြစ်ပါတယ်color မှာဆိုလို့ရှိရင်ကျွန်တော်တို့ညဘက်ဆိုတော့ကျွန်တော်ဒီ mercury ထားပါတော့ဒီမီးရောင်လေးကိုပေါ်အောင်ကျွန်တော်တို့အဝါရောင်လေးနော် temp ကိုကျွန်တော်တို့ဒီဘက်အဝါဘက်ကိုနည်းနည်းသွားมาဖြစ်ပါတယ်နေရမယ်နော်ကျွန်တော်စိတ်ကူးရင်စံချင်ဒီဘက်မှာခန်းရောင်ဘက်ပက်လေးထပ်သွားပြီးလို့ရပါတယ်ဒါမှမဟုတ်လဲအစိမ်းဘက်ကကျတော့မလှပါဘူးပေါ့နော်ညဘက်ဆိုတော့ဒါနှိကင်းပိုင်းအပင်လေးနဲ့ရိုက်မှသွားမယ် temp ပေါ့နော်အစိမ်းရောင်အဲ့တော့ကျွန်တော်တို့ဒီဘက်ခရမ်းပြားလေးဘက်ကိုနည်းနည်းသွားมาဖြစ်ပါတယ်ဒါဆိုတော့တော်တော်လေးမဆိုးပါဘူးအဲ့တော့ကျွန်တော် effect ထဲမှာဖြစ်ပါတယ်လွယ်လွယ်လေးပါပဲ effect ကိုနှိမ့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော် texture ကိုကျွန်တော်တို့ဒီက59တော့ပါတော့ပြရမှာဖြစ်ပါတယ်59လောက်ဆိုရပါပြီအရင်နှက်သွားမယ်နော် clarity ကိုလည်းကျွန်တော်တို့နည်းနည်းလေးဒီကောင်ကျွန်တော် 20 လောက်တင်ပြည့်စုံပါပြီ20 26ပေါ့နော်ဒီ haze လေးကဒီ haze လေးကိုကြာတော့ကျွန်တော်တို့အနီးကပ်ပုံလေးဆိုတော့ကောင်းပါတယ်အနီးကပ်ပုံနဲ့မဟုတ်ရင်လိုတလောက်12လောက်ဆိုရင်ရပါပြီနော်ကျွန်တော်ကဒီကျွမ်းကျင်ပိုတိုအပ်တဲ့ကျွမ်းကျင်ကျွန်တော်ရဲ့ scope ပေါ့နော်ကျွန်တော်နေပင်မဟုတ်ပေမဲ့လည်းကျွန်တော်တိထားတလောက်မြောက်ပေးတာဖြစ်ပါတယ်အတန်တွက်တွေမှာတော့ရင်တိချင်ကြည့်ရှုပေးကြပါအဲ့တော့ vanity လားမသိနော် vanity ကိုကြတော့ကျွန်တော်တို့ဒီဘက်ကောင်းစွာဒီကပေါ့နော်ဒီဘက် plus part ကိုတော့သူအဖြူကြီးဖြစ်သွားတယ်အဲ့ကျွန်တော်မတိမတာလေးညဘက် D ဖြစ်တယ် Duck ဖြစ်တယ် Marjorie ရောင်နေလဲပေါ်ပြီးဆိုတော့ကျွန်တော်ဒီဘက် minus part ကိုသွားมาဖြစ်ပါတယ် okay အဲ့ဆိုကျွန်တော်တို့ဒီဘက်က share ပုံလေးလीနော် network sharing လုပ်တဲ့ပုံစံမျိုးနော် router ဘာညာ sharing လုပ်တဲ့ပုံစံလိုမျိုးထားပါတော့အဲ့ဒီဟာ icon လေးကိုနှိပ်ပြီးရင် save copy to device ဆိုပြီးကျွန်တော်နှိပ်ပြီးရမှာဖြစ်ပါတယ်အဲ့ဆိုသူ save ပါပြီ okay နှိပ်ပေးလိုက်ပါဒီကြီးတာကကျွန်တော် internet ဖွင့်လာဖို့လိုအပ်ပါတယ်။ကဲပုံနှစ်ပုံကျွန်တော်တစ်ချက် before ပေါ့နော်ဒါကမပြင်ခင်ပုံဖြစ်ပါတယ်။အဲဒါကတော့ပြင်ပြီးသွားတဲ့ပုံဖြစ်ပါတယ်။ကဲအားလုံးပဲကျေးဇူးတင်ပါတယ်။အဲ10မိနစ်ဆိုပေမဲ့9မိနစ်လောက်ပဲအချိန်ပေးခဲ့ရတာဖြစ်ပါတယ်။နော်အဲ့တော့လူကြီးမလို့ထပ်မှန်ပြီးတော့ဒါမျိုးပေါ့နော်တောင်းထပ်ပြီးတော့နီးပညာနဲ့ပတ်သက်တာတွေတောင်းဆိုခြင်းနဲ့ဆိုရှင် comment မှာတောင်းဆိုသွားလို့ရပါတယ်။ဒီ video file ကြီးကလည်းတခခုအကျိုးရှိခဲ့တယ်ဆိုလို့ရှိရင်အဲ comment မှာ yes စသဖြင့်အမှန်သွားပြီလို့လည်းရပါတယ် yes လို့မှန်သွားပြီလို့ရပါတယ်ဟဲ့နော်အားလုံးကျေးဇူးတင်ပါတယ်